แกอารมณ์ก็จนไม่สวยดิวิ่งลาบ่ะเปียจนอกูเปียเมอาจารย์ญาติอ่ะบาแล้วสมมุติดูไดดูไดปะสันเมียนๆဝင်ดาวโหลจินเลยဝင်เมียဝင်เนี่ยบะลောက်ที่อย่างโหลจินแล้วสมมุติอตอมะตัดเดอธิโหลจินเลยยะได้หลูอ่ะแลแทบพี่รอยะจินเลยไม่ใช่ได้หลูอ่ะแลฉิจินเลยฉิพี้ด้าหลูอ่ะแลตูบวาจินเลยเอ๊ะอะตะโหลမျိုးอะแล้วหลูล้อบ่ะอตอมะตัดปูสุดะหาမျိုးบ่เปียเนาะ အဲ့တော့လူလောဘအတောမတက်ဘူးဆိုတဲ့ဟာမျိုးပေါ့ဗျာနော်အဲ့တော့လူလောဘကဘယ်လောက်တိအောင်အတောမတက်လဲဆိုလို့ရှိရင်ပြောလို့မကုံတော့ဘူးသူတို့လိုချင်တာအများကြီးပဲဟိုကလည်းလိုချင်တဲ့ဒီကလည်းလိုချင်တဲ့အဲ့တော့လိုချင်တော့အရာတွေအားလုံးဒီပတ်စံနဲ့ဖြည့်ရှင်းရမှာပဲဖြစ်တယ်အဲ့တော့အိမ်လိုချင်တဲ့သူကလည်းပတ်စံနဲ့ဝယ်ရမယ်ချမ်းလိုချင်တဲ့သူကလည်းပတ်စံနဲ့ဝယ်ရမယ်ကားလိုချင်တဲ
ဇဘာနဲ့လှုပ်လို့ရတယ်ဇဘာအနှံလေးတွေနဲ့လှုပ်လို့ရတယ်နိုင်ငံခြားမှာနေတဲ့ကျွန်တော်မိတ်ဆွေတွေကနိုင်ငံခြားမှာဇဘာပြင်မရှိဘူးအဲ့တော့ပါလို့ဂျုံနဲ့လှုပ်မှာဒါဂျုံပင်လေးတွေဂျုံနံလေးတွေနော်အဲ့တော့ဒီဂျုံနံလေးတွေဇဘာပင်ဇဘာအနှံလေးတွေကိုကိုယ့်ရဲ့အိမ်မှာအလှပန်းအိုးထိုးခြင်းထားလို့ရတယ်နောက်ပြီးတော့အမြင့်တနေရာမှာချိတ်ဆွဲလို့ရတယ်ဘယ်နဲ့လှုပ်ရမလဲဆ
ပိုင်းမှာလှုပ်လို့ရတယ်เนาะအဲ့ဒီနေ့၃နေ့မှာလှုပ်ပါအဲ့တော့မနေ့ပိုင်းဆိုတာကမနေ့6နာရီရနေပြီးတော့9နာရီအထိအောင်မနေ့ပိုင်းလို့ခေါ်တယ်အဲ့ဒီအတွက်ကြောင့်အဲ့ဒီအချိန်မှာချိန်ဆွဲမယ်ဆိုလို့ရှိရင်တော့အင်မတန်လက်လာပါငွေချေငွေနံကန်ကောင်းတဲ့အချိန်ငွေပေါ်တဲ့အချိန်လို့အတိတ်ပဲရတယ်เนาะအဲ့ဒီအတွက်ကြောင့်ကျွန်တော်ပြန်ပြောပြမယ်ဘုံတခုနေ့ကြာတာပရိနေ့တနင်္ဂနွေနေ့အဲ့ဒီနေ့တွေသည်ဒါလက်လာပါငွေပေါ်စေသောနေ့ပါပဲအဲ့ဒီနေ့မှာချိန်ဆွဲပါအဲ့တော့ဘယ်အချိန်လဲဆိုလို့ရှိရင်မနေ့ပိုင်းပဲเนาะအဲ့တော့ဇဘနံဘယ်နှခုလို့လဲဆိုတော့6ခုလို့တယ်เนาะ6ခုဇဘနံဆိုလို့ရှိရင်လဲ6ခုဂျုံနံဆိုလို့ရှိရင်လဲ6ခုအဲ့တော့ကျွန်တော်ဒီမှာဘယ်နှခုလောက်ထားလဲ1 2 3 4 5 6 7 9အဲ့တော့ဒီမှာ9ကြောင်းဒါလေးကကျိုးသွားလို့เนาะကျိုးသွားလို့သူကတိုးနေတာအဲ့တော့လှက်လှပပလေးပေါ့ဒီလိုမျိုးလေးပေါ့เนาะဒီလိုမျိုးလှက်လှပပလေးအဲဒီလိုမျိုးလေးအကျိုးသွားပြီအဲအဲ့ဒီလိုမျိုးလေးပေါ့ထားပေါ့เนาะအဲ့တော့မြင့်မြတ်တော့နေရာလေးမှာထားရင်လည်းရပါတယ်အရှိမချိတ်ထားရင်လည်းရတယ်ကျွန်တော်ဆိုလို့ရှိရင်ဟိုရှိမချိတ်ထားတယ်ဇဘနံအတွဲလေးတွေပေါ့เนาะအရာကလက်လာပါအတော်ကိုရွှင်တယ်အဲ့တော့တချို့နေရာတွေမှာကြာတော့ရှင်စာကလေးစားတဲ့ဇဘနံအတွဲလေးရတယ်เนาะအဲ့တော့ကျွန်တော်ရန်ကုန်မှာရောက်တဲ့အခါကျလို့ရှင်အဲ့ဇဘနံလေးတွေချိတ်တယ်ချိတ်တဲ့အခါမှာသေချာစူတောင်းတယ်เนาะပြီးပြီးရောချိတ်ပခဲ့တာမျိုးမဟုတ်ဘူးအဲ့တော့ဘာနေသားနာမည်ဘသူကနေပြီးတော့ဒါလေးကိုချိတ်ပါတယ်ဒါလေးကိုလှူပါတယ်အဲ့ဒီအတွက်ကြောင့်ငွေတွေအတော်မတက်ဒီအထိဝင်ပါစေဒီငွေတွေနဲ့ကောင်းကောင်းမွန်မွန်ဘဝမှာရည်တည်နိုင်ပါစေအလူကြီးအတန်းကြီးလုံနိုင်ပါစေမရှိစင်းရသားကိုလည်းကုညီထောက်ပံ့ပံ့ပိုးနိုင်ပါစေလှူဒါန်းနိုင်ပါစေဆိုပြီးအဲ့တိုင်းတော့တစ္ဆာဆိုပေါ့တစ္ဆာပြုပေါ့နော်အမှန်တကယ်လည်းလှုပ်ပေါ့နော်အဲ့တော့ပတ်စံတွေတော့ဝင်လာတယ် KTV မှာကုန်တယ်လို့လို့မဆက်မှာကုန်တယ်လို့လို့အဲ့ဒါမျိုးတော့မဖြစ်စေနဲ့ပေါ့နော်အဲ့တော့ကြကြနနလက်ဦးလက်ပြားပတ်စံဆိုတာမုံမြက်တဲ့နေရာမှာသုံးရတယ်အဲ့ဒါလို့နှိမ့်ညံ့တဲ့နေရာတွေမှာသုံးလိုက်လို့ရှိရင်မွေးတတ်တယ်ကုန်သွားတတ်တယ်ဝင်လာမဲ့လက်တွေကထပ်ပြီးတော့မဝင်တော့ဘူးပိတ်သွားတာမျိုးဖြစ်တတ်တယ်เนาะအဲ့တော့ကိုယ့်ရဲ့လက်ဦးလက်ပြားပတ်စံကိုမုံမြတ်သောနေရာမှာသုံးပါအပူတော့ကဖြစ်စီမဲ့နေရာတွေမှာမသုံးပါနဲ့နောက်ပြီးတော့မီးသွေးဝယ်တာတို့မီးလုံးဝယ်တာတို့ဖနှက်ဝယ်တာတို့ဒီပြည့်စည်းဝယ်တာတို့ခြေတုပ်ကုန်ဝယ်တာတို့တွေမလုပ်ရဘူးအဲ့တော့ကားတဲ့ကိုစီဖြည့်တာတို့လည်းမလုပ်ရဘူးဓာတ်စီဖြည့်တာတို့အဲ့ဒါမျိုးတွေလည်းမလုပ်ရဘူးเนาะအဲ့တော့မွန်မြတ်သောအရာဝတ္ထုတန်ဖိုးရှိသောဟာတွေကိုသုံးမယ်မိဘအတွက်ဖယ်ထားမယ်ရတာပေါ့ဖခင်အတွက်ဖယ်ထားမယ်ရတာပေါ့နော်အဲ့တော့ဖခင်เจ้าအတွက်ဖယ်ထားမယ်ရတာပေါ့အဲ့ဒီလိုမျိုးကိုယ့်ဘာသာလဲကိုယ့်ဘာသာအလျောက်ဖယ်ထားလို့ရတာပေါ့မိဘဆရာသမားအဲ့ဒီလိုဟာမျိုးအတွက်ကိုဥဥဖြားဖြားပတ်စံလေးတွေဖယ်ထားပါအဲအဲ့ဒါဆိုလို့ရှင်ဘယ်တော့မှလက်မတိတ်ပါဘူးနော်နောက်ပြီးတော့လက်တိတ်စေတဲ့အကြောင်းတွေရှိတယ်ညာဘက်လက်ချိုးတာဖြောက်ဖြောက်ဖြောက်နဲ့ချိုးတာလက်ပိတ်တယ်အရန်ကိုလက်ပိတ်တယ်နောက်ပြီးတော့မနက်ပိုင်းလက်သေးညက်တာเนาะအဲ့ဒါလိုဟာမျိုးတွေအရန်လက်ပိတ်တယ်အဲ့တော့လက်ပိတ်စေတဲ့အကြောင်းတွေကတော့အများကြီးပဲ
Now we don't ain't no Uzi. Willie with us, she don't any a honey. Chedo Taro, Lenizo Lotaro, Leto Taro, Adaluha Muli Malawau. I don't ain't no Uzi yet. But so away at Teddy, Mumumia Tara, quite on my job. How many? Balaube Hong, Balaube so so, no? Adari, a yeji there. Now we don't the two anima. The two anima. Mayma double na yaja double. No? I don't mayma double in the Yanji resolution. Adi aima, mayma uzi. Mayma chele. Adi aya yaja. Balaube si washasha. Alagabe. Luyama wembu. And Adalumu. Adi aya yaja. Pay a load of a low low, a same of you, Muezame. Adi aima, mayma be uzi nilime. Daga. The bawabo, no? At the bawa ni lilu, genobio bera. I don't ain't the aima. Chi like me surane, Adi aima, mayma poa, a cheap genetic solution, Adi aima, da mayma uzi, the mayma chelere, mayma si why you call me there. What do you know? Yauja double one, chine lucian, or Adi aima, or da ina uzi yauja when we come by last round, Nalayamano, or di lu lo de mia alo assembly to Ranalayame. I don't ain't the aima, mayma double one. Onembo no chi ni lo shin ai ai ya yauk ja ai naw u zi di ba sao dou ma ja de kaung su da myu na le ya ma o sa ma shi bu win win ma kaung bu eh a da a da myu de ri bo no da ga bahu tu da a phit byo pya da ba a do ma yong bu cho sin hain byo da ma yong bu phan a cho sin hain byo da nga do ma yong lou ji me so yin lou ba ko wa nae ko lou da bo no a do chano ne ma sai ma bu lou da ma lou da ga hla a do ma yong lo shin san tat ji ba nya ba Let the choji va piao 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 na choji va. Let a door pay bar eh? No? A door malodin and niyama, mingla shizo niyama, mingla shishi niyabam eh? Mingla shiam and niyama, mingla machine, you know, lapi bar eh? Can eh? Can surari la da bar eh? No? A door ain't no uzi eh? Angi. No? Adi angi ga, let the lumiabu? Chandai lumiabu. Angi, pasu, a colon sign eh? No? แกด่าบาเวอารมณ์อเดิบเป็นชินเนาะจนเปล่าป่ะล่ะดิเออจုံนานไม่ရှိတဲ့သူတွေကစပယ်နံကိုသုံးမယ်နိုင်ငံရရချားမှနေတယ်ဘယ်တိုင်းပြီပါမဲ့နေနေจုံနံလေးတွေဝယ်လို့ရတယ်เนาะအဲ့တော့ချိတ်ဆွဲထားပါအဲ့ဒါဆိုလို့ရှင်လက်အတော်ပွင့်ပါလိမ့်မယ် အဲ့တော့ဇပန်နံလေးတွေချိတ်ဆွဲတဲ့အခါမှာအင်းရဲ့အနီးနားကအင်းရဲ့အနီးနားကမြက်ကလေးတွေယူရတယ်အဲ့ဒီမြက်ကလေးနဲ့ရောပြီးတော့ချီမယ်အဲ့ဇပန်နံကိုချီမယ်ချီပြီးတော့အိုက်တိုင်းလောက်ရမယ်เนาะကျွန်တော်ဟိုမှာကျွန်တော်တစ်ချက်ပြမယ်เนาะအရှိမှာကျွန်တော်လှုပ်ထားတဲ့ဟာလေးပေါ့เนาะကျွန်တော်ပတ်စံမြများဝင်အောင်လှုပ်တဲ့ဟာလေးကျွန်တော်ပြမယ်အဲ โหมาจนเฉิดได้ตะคู่ก็โดนเลไต้ลงปยกจ๋าตัวเลยเนาะเอ้อะหล่านี่อะหล่าซะเบ่นหน่าบ่เนาะหล่าอะนี่มาฉิดได้อะดิบ่มาตะคู่โหบ่มาตะคู่เนาะเอ้อฉิดได้อะหล่าอะหล่านี่ฉิดได้เนี่ยซะเตะพี่တော့งูเหย่าတော့อตออตอไม่ตัดกูดอกหยอกวนเนี่ยเนาะก็တော့ใส่แกจั๊วดาบ่เปียแกหอบพี่เนาะ အဲ့ဒီတိုင်းချိတ်ဆွဲရမယ်เนาะအိမ်ရှိမျက်နှာသာမှာချိတ်ဆွဲလို့ရတယ်တစ်ပင်မှာချိတ်ဆွဲလို့ရတယ်အဲ့ဒါလို့ချိတ်စားချိတ်ထားလို့ရတယ်နောက်ပြီးတော့ကိုယ့်ရဲ့အခန်းထဲမှာထားလို့ရတယ်ဒါကတော့ကျွန်တော်အခန်းထဲမှာထားတဲ့ဂျုံနံလေးတွေပေါ့เนาะအဲ့တော့ဒါဂျုံနံလေးတွေရတယ်တကူတကူတကရှာကြံပြီးတော့စုဆောင်ထားတယ်เนาะအဲ့အဲ့ဒီတိုင်းလေးအဲ့ဒီတော့ နောက်ထပ်ကျွန်တော်လူတွေကိုဘ ഹു တုတရစရာလေးတွေကျွန်တော်အများကြီးပြောပြခြင်းနဲ့အဲ့တော့အများကြီးပြောပြလို့ရှင်တပရိသတ်ပြောရင်မကောင်းဘူးဘာကြောင့်လဲဆိုလို့ရှင်ကျွန်တော်ဟာတွေကိုယူကြည့်မှလည်းတင်ကြတယ်အဲ့ဒီအတွက်ကြောင့်ဗီဒီယိုပိုင်းလေးတွေများများရတော့များများကောင်းတာပေါ့ကြည့်ရတူများတော့ကျွန်တော်ပို့ပြီးတော့အဆင်ပြေတာပေါ့เนาะကဲအဲ့ဒါကြောင့်မို့လို့ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ပြောတာလေးတွေက
ပါအိုးနဲ့ထည့်ရမလဲဆိုတော့ကြိုက်တဲ့အိုးနဲ့ထည့်ပါရပါတယ်အဲ့တော့ဇပန်နံဒီဂျုံနံကတော့ကိုကြိုက်တာနဲ့ထားလို့ရတယ်เนาะအလှပန်းအိုးထိုးတဲ့ပုံစံမျိုးပေါ့လုံးလို့ရတယ်နောက်ပြီးတော့ချိတ်ဆွဲတာကတော့ပါအိုးမှမလို့ပါဘူးကျိုးနဲ့ချီပြီးတော့ချိတ်ဆွဲလိုက်ပါเนาะ
Aro bay chay ma chay am lezura piam yo piame, chata brini manabai, teningan winni manabai, both of hune manabai, no, adi chayne ba, chaseba, manabai no kunai, majore bobia, adadi manabai me, kunai ma chayle yale, no, adi dine chayle ba, chayle tane, lalavari, a young shun lavali, no, aro kuale, aludana, yana lobe, magazine in it, no, aro casine ramagong la, get alo.Chang chang mama chang chang da da xi ba di no